โอเคอารมณ์ไม่เป็นไรหรอกเนี่ยเดี๋ยวนี้มาတော့ကျွန်တော်ဟိုတခင်ကြီးစောပြပါဆိုပြီးပြောနေတဲ့လူတွေရမ်းများနေလို့ကျွန်တော်ကလပ်စက်မှာလန်စီကိုတက်ကင်ပြပါမှာဖြစ်ပါတယ်ဟာโอเคဒီနေရာမှာကျွန်တော်လန်စီကိုမသိတဲ့လူတွေအတွက်နည်းနည်းရှင်းပြပါမယ်လန်စီဆိုတာလန်ဆိုလို့ပြောတာတော့မဟုတ်ဘူးလီးစန်လို့ပြောတာပါကျွန်တော်ရဟိုင်းမှာဆိုလို့လန်စီလို့ပဲခေါ်လိုက်တာပါလာလူရင်ကြီးတယောက်ခင်ကြီး